ဒါကတော့ရွှေတကုံဖျားရဲ့ဓမေစီရီမင်းဖျားရဲ့ဘေးမှာရှိတဲ့ဂူလေးတဲကိုဝင်သွားတဲ့အခါမှာဖူးတွေ့ရတဲ့ဖျားတွေဖြစ်ပါတယ်မသိသေးသူများဖူးမြင်လို့ရအောင်လို့တင်ပေးလိုက်ပါတယ်နော်